အားလုံးပဲမင်္ဂလာပါဒီနေ့ဒီမှာလုပ်တဲ့ပုံစံလေးတွေကိုလုပ်ပြပေးပါမယ်အခုနော်လိုတဲ့ပစ္စည်းတွေကတော့အခုမြင်ရတဲ့အတိုင်းပဲဒါလေးလိုအပ်တယ်ပေါ့နော်အင်းဆုံးနေ့ဒီမှာတစ်ခုလုပ်မယ်ဆိုရင်လိုအပ်တဲ့ဟာတော့ဝတ်ဆံပေါ့သူထိတ်အမွှေးလေးပွားနေရယ်ဆိုရင်လည်းမီးစီလေးနဲ့ပေါ့ဒီလိုတက်လိုက်ပေါ့နော်ဒီလိုတက်လိုက်ရအဓိကဝတ်ဆံလေးကိုလုပ်ပြမယ်ဝတ်ဆံလိုက်တော့မှဆိုရင်ထိုးလိုက်ခါကြရင်ဒီလိုလေးလောက်ဆိုရင်ဒါဝတ်ဆံလှတာဒီလိုလေးလဲသွားလို့လို့မရအောင်အဲ့ဆိုရင်မလှဘူးပေါ့နော်ပြီးများပြီးတော့ဒီလိုကြီးလဲအလိုကြီးလဲအလွန်ကျုံလို့လို့မရအောင်ပေါ့နော်ဒီလိုကြီးဒီလိုလောက်လေးပဲလိုက်တင်လေးပဲဒီလိုလောက်လေးပဲဒီလောက်လောက်အကွာဝေးလေးပေါ့နော်အဲ့လောက်အကွာဝေးလေးပုံနေရစပီးပြီးဆိုရင်ဖေးလေးကိုစပြီးရောလိတ်တယ်ပေါ့နော်အရင်လဲဟိုဒီလိုအဆုံးထိလိတ်သွားစရာမလိုကွာဝေးဒီလောက်လောက်လေးခြံရအောင်ပေါ့နော်တောင်လေးပေါ့လက်တစ်စလက်နှစ်စလောက်ခြံတဲ့ဒီလောက်လေးခြံနိုင်ပူလှအဲ့တော့ခိုင်သွားအောင်ဒီဝဆန်လေးကိုတုတ်ပေးမယ်နော်ဆံလေးတုတ်လို့ဒီဆိုရင်တန်းလေးစပြီးခွေခွေရခါကျရင်ဒီမှာတောက်ချုံလေးရှိရနော်အဲ့တောက်ချုံလေးကိုဒီလိုလေးကင်မယ်ဆိုင်ဝင်ချိုးချလိုက်ချိုးချပြီးတော့ဒီလက်မလေးအဲ့တောက်ချုံလေးကိုဖိလိုက်နော်ပြီးရင်တော့တောက်ချုံတစ်ခုထပ်ပေါ်လာအဲ့တန်းကိုပဲထပ်ပြီးအလိုက်တလေးလိမ်ချမယ်ပြီးရင်အဲ့တောက်ချုံလေးကိုလက်မလေးနဲ့ထပ်ဖိမယ်အဲ့တန်းလေးပဲတောင်းထောက်ချုံးလေးပေါ်လာမယ်လိမ့်လိမ့်ချိုးမယ်နောက်တစ်ခုပေါ်မယ်ထပ်ချိုးမယ်အတိုင်းလေးပဲတော့မယ်ထောက်ချုံးလေးအတိုင်းပဲတော့မယ်ဒီထောက်ချုံးလေးဒီလောက်လေးပေါ်လာပါဘောနော်ဒီလိုကြီးလည်းမယူနဲ့ပေါ့သူပေါ်တဲ့လိုက်တင်လေးလောက်ပဲပေါ့နော်အရင်မကြည့်အောင်လို့ဟိုကလိုက်တင်လေးလောက်ပဲပွင့်ချက်လေးအဲ့ဒါလေးပဲချိုးချိုးရမယ်နော်ဒါဆိုရင်ဒီရပါဘောနော်အဲ့ဆိုရင်ပြန်ဘယ်လိုအဆုံးတက်မလဲဆိုရင်လည်းလာလိုက်လာလိုက်ခါကျရင်ဝတ်ဆံလေးထွက်နေဟိုအင်ဂျီတွေဘာတွေအိတ်တွေဘာတွေမှာကတ်ချင်နေဆိုတော့ဒီလိုထောင်းနေအဆင်မပြေဘူးလေအဲ့ဒီတော့ဒါလေးကိုအထဲဝင်နဲ့ထိုးသွင်းလိုက်အထဲကိုထိုးသွင်းလိုက်ပြီးရင်ဒီရထွက်နေအစာလေးကိုထင်းလေးမှာပြန်အုပ်လိုက်ပေါ့နော်အဲ့ဒါဆိုပို့ပြီးလှလဲလှသွားတာပင်ပပက်လဲခိုင်အောင်လို့ပေါ့နော်ကိုခောက်ထားပပက်လဲလေးမှန်းပြီးတော့အဲ့ကလေးနဲ့ချုပ်ပြီးလိုက်ကော်သုံးကျင်လည်းရတယ်။ကော်နဲ့လည်းအဆင်ပြေ။ကျွတ်ကြတော့ဇာရီပါးကြတော့လေကော်ရီပါးပေါ်မှာဆိုလို့ပေါ့နော်။အဲ့ဒီပုံစံလေးဒါဆိုရင်မျက်စိပိုင်းတစ်ပွင့်ရပါပြီ။